Hello ပါတယ် everything နဲ့ညနာတက်မှာဖြစ်ပါရဲ့ပေါ့နော်ဒီမှာရေးဖြစ်ပါတယ်ရှင်တက်လိုက်ပါမယ်နော်တစ်ချက်ကြည့်ပြီးကြောင်းခဏလေးတော့ဒီဘက်လှည့်ပြီးပါရှင်ညနာတက်ပါမယ်နော်တင်ကွာတိုက်ပါမယ်တိုက်စင်လာဒါကြောင့်မလို့ကတည်းကကုန်းနေတော့ကကြည့်နေညက်ထားပြီပဲဒီနေ့လည်းမလက်စားတစ်ခါပြီးစားပြပါမယ်နော်通常是干了很好。通常ดูข้างหน้ายังไงเนี่ยเราไปပြောပါပြီလားခဏနော်ခဏလေးဆိုတော့ဗတ်လေးခွာရဖြစ်ပါရဲ့ကိုတုတ်ပြပါမယ်ဒီမှာပါမန်းနေကောင်းလေးတော့တုတ်ပြလိုက်ပဲပေါ့နော်ဒါလေးအကြောင်းကြီးဖြစ်ပါရဲ့ပို့တော့ပို့ပါရှင်ဟောတပတ်လေးကိုဒီနောက်မှာခဏထားပါမယ်ပြီးဆိုရင်ကျွန်မတနာခါလူပြမယ်နော်ခဏဆောင်ပါတနာခါရှိကွာလိုက်ပါအောင်ဒါလေးသိပါမယ်တွေးအောင်တွေးဖို့ရရှိခင်ဗျာစပြီးလိုက်ပါမယ်ခဏရှင်ခဏ这这这这这